Minglava Kutinga navigation stat yet now so can pit patch planning ma. Patch planning which no video naku quite video 1 and video 2 bar. That video 1 ma. General the Dingama, General the mobile robot così doing robots out Hegani, ROS out Hegani, General Ubamago, Toby Piame. Toby Piame, so General Patamago, launch fine the Kuye, now do fake movie blank magwick OBS obstacle, the launch Naku, General Rampiava me. A Rampiame the ROS launch. My robot one ega atano pienare display chat for no the count ku ram hope be not ku aro consider the my robot one package there not ku a fake movies blank magwick OBS bar, no? Chavi does in that in the general automatic go you don't hurry. Catch an oroku patch planning or lila jame. Patch planning lobo does so in Avesma, mat display lume, pido patch display lume, pido 2D. Estimate low map into the navigation go lomo, no? I don't map the kuya, it's not a tail lights in the map not at the coup. Map the coup tate, map na coup dovi. Bido not original patch, Lanyon Jibu patch the coup pandime. Now do haro EMC don't the car post a real lumo, no? Do a localization lobo, localization thing at the midazro. A EMC no run haro topic material. No? How we general map, ma'am. Parma map go general chiao. Map go general check be like me. Hobby Parma map ma general lolo de global cosmos or the gong with you hame. A general biddo duty magoji. Duty mara general a look at cosmos go you hame. Biddo look at cosmos ma general cosmos go nail. No? A bida gajaro general map na coupie bidoavi, bida gajaro a coup patch go chi ma'am. Patch my topic to Kutavia. Topic a lot there movie Navy F and ROS or a plan go general tell him. No AMC no DJ Ma general post a retail maybe in the other do the book estimate low maybe my navigation go be more. No, I could the Jana Hadida or look at Cosmo. No, being general who planning low be global plan go general visualize low chiao. No, hello, general do the navigation good who panty be like me, clean nail like me. Clean nail and other patch a time, Ruboga, Dora out to yam. No, the Matuti navigation good to cool. Hobby that's in general Yodia Shividima. Cosmos or a bale, the treasury land young nego, ROS Capulu, Totorale, Tago general to Saint Jenzi, Lilabame. Digara who move to get out treasure patch plannings from movie fave, no movie package go, then our the movie package tema, a diga pit movie's nose bowing vale. The no harm, two Adiga fashion general lessy possession go possession the kugu to one and buba. Elo people to general go possession the kugu to go be about it. The noga geometry message post stamps or a message tyco at home you bare. No, the message tyco at home you bare. At home you bare.
သူ့ကိုဒီ go ကိုသူကဘယ်လိုလက်ခံရယူလဲဆိုတော့ action server အနေနဲ့လက်ခံရယူပါတယ်အဲ့တော့ကျွန်တော်တို့ action client နေရေးပြီးတော့ go ကိုပို့ပေးမယ်ဆိုရင်ဒါဆိုရင် move ကိုကျွန်တော်တို့ package ကိုအသုံးပြုလို့ရပြီ patch planning ကိုအသုံးပြုလို့ရပြီဖြစ်ပါတယ်ROS စာအုပ်ထဲမှာကိုစီတောင်းစာအုပ်ထဲမှာ send go ဆိုတာတခုတွေ့မိပါတယ်အဲ့ဒီဟာကိုလေ့လာကြည့်ပါဒါမှမဟုတ်ရင်လည်းကိုယ့်ဟာကို action client ရေးတက်ရင်ကိုယ့်ဟာကိုရေးလို့ရပါတယ်ပြီးတော့ Python နဲ့ send go client Python ဆိုပြီးတော့ရေးပြီးရင် post 3ခုလောက်ပေးကြည့်အဲ့ post 3ခုကိုပြီးရင် looping ပတ်ပြီးတော့အဲ့ post ကိုပဲတောက်လျှောက်ပို့ပေးနေကြည့်ဒါဆိုရင် robot ကlooping ပတ်ပြီး loop ဖြစ်နေပါလိမ့်မယ်เนาะဒီနေရာကိုပဲသူတောက်လျှောက်ရွေ့နေပါလိမ့်မယ်တကယ်တော့ဒီကျွန်တော်တို့ office မှာလဲ 2D navigate go ဟောဒီကောင် 2D navigate go ပေးလိုက်တာ go ကိုပို့ပေးလိုက်တာပဲအဲ့ဒီအချိန်မှာကျွန်တော်တို့ ROS topic ကိုကြည့်နိုင်ပါတယ်အခုဒီမှာဆို move ကိုကြည့်ရင်ဘာမှမရှိဘူးเนาะဘာမှကျွန်တော်တို့ဒါဆိုရင် 2D navigation go တခုပေးကြည့်လိုက်မယ်ဒါဆိုရင်ခုနကျွန်တော်ဒီမှာ echo လောက်ထားတဲ့အချိန်မှာเนาะ goal message ကိုရရှိပြီဖြစ်ပါတယ် move note ကဒီလိုအလုပ်လုပ်ပါတယ် move note က go ကိုရတဲ့အခါတခြား component တွေဖြစ်တဲ့ global planner တွေ local planner တွေနဲ့ cosmet တွေနဲ့ချိတ်ဆက်ပြီးတော့ output တစ်ခုကိုထုတ်လုပ်လိုက်ပါတယ် output ကတော့ geometry message twist အမျိုးအစား command velocity ဖြစ်ပါတယ် command velocity ဆိုတော့ဒီကောင်က tele OPE ကနေထုတ်တဲ့ command velocity ပါပဲ angular velocity linear velocity စသဖြင့်ထုတ်ပေးတာဖြစ်ပါတယ်နော်အဓိက move base package patch planning ရဲ့အဓိကအလုပ်လုပ်ပုံကိုပြောတာဖြစ်ပါတယ် move note မှာလည်းအရှိတုန်းကlocalization တို့ mapping တို့လိုမျိုး parameter တွေရှိပါတယ် parameter တစ်ခုကတော့ move ကနေပေးတဲ့ controller စီကိုပေးတဲ့ frequency ရဲ့ rate မှာဒါကိုသူ့ရဲ့ parameter file မှာ controller frequency အနေနဲ့မြင်နိုင်ပါတယ်controller frequency နဲ့မြင်နိုင်ပါတယ်ဆိုတော့သူ့ရဲ့ဟာကိုကြည့်အောင် param ဆိုတဲ့ file ထဲမှာရှိပါတယ်ဒီမှာပါ controller frequency ပါเนาะအဲ့တော့ go ပေးလိုက်ရင် robot ကသွားတယ်ယူရှားသွားတယ်ဆိုတာကိုသိရပြီဒါပေမဲ့ तू ကဘယ်လိုလုပ်တာလဲဆိုတာကိုလေ့လာကြည့်အောင်အဲ့တော့သူဘယ်လိုလုပ်လဲဆိုတော့မလေ့လာခင်မှာဒီ global planner အကြောင်းကိုအရင်ဆုံးပြောရအောင် global planner ဆိုတာကတော့ဗျာ go ကိုရတာနဲ့ global planner ကိုပို့လိုက်ပါတယ် global planner က go ကိုရောက်ဖို့ safe ဖြစ်တဲ့သူကလမ်းကြောင်းကိုသူကတွက်ထုတ်ပါတယ် robot မရွေရှားခင်မှာတွက်ချက်မှုကိုလုပ်တာဖြစ်ပါတယ်ဒါကြောင့် robot လှုပ်ရှားနေတဲ့အချိန်မှာ sensor နဲ့ပတ်သက်တဲ့အလုပ်တွေကိုသူမလုပ်နိုင်ပါဘူးပြောရရင်သူဒီ static map ပေါ်မှာအလုပ်တဲ့သဘောပါglobal planner က plan တစ်ခုကိုလုပ်ပြီးတဲ့အခါတိုင်းမှာ plan ဆိုတဲ့ topic နဲ့ publish လုပ်ပါတယ်အဲ့ဒီကောင်ကိုကြည့်အောင်အဲ့တော့ global plan ကိုတစ်ချက်ကြည့်အောင်အခုအဲ့တော့ခုနေ plan ကိုကြည့်ရင်ဘာမှမတွေ့ရသေးဘူးအဲ့တော့ကျွန်တော် 2D navigation go တစ်ခုပေးကြည့်အောင်ဟုတ်ပြီ 2D navigation go တစ်ခုပေးပြီဒါဆိုရင် plan ကိုကြည့်ရင်ခုနကကျွန်တော်တို့ plan ကိုတွေ့ရပြီဖြစ်ပါလေเนาะဒါကြောင့် go ကိုပို့လိုက်တာနဲ့ global planner က plan တစ်ခုကိုဖန်တီးတယ်ဆိုတာကိုမြင်ရပါလိမ့်မယ် robot ကအဲ့ဒီကောင်မှာ execute လုပ်တော့ပေါ့ဒါကြောင့် go post ပေးခြင်းက navigation stack တစ်ခုလုံးရဲ့ဖြစ်စဉ်ကိုအစာပြိုးလိုက်တယ်ဆိုရင်မမှားပါဘူးဒါပေမဲ့တချို့ case တွေမှာ go ကိုကျွန်တော်တို့က global ကို
visualize ပဲလုပ်မှာ H2 မလုပ်ဘူးဒါမျိုးဖြစ်စဉ်တွေရှိနိုင်ပါတယ်ဒီလိုကိစ္စတွေအတွက် move node က make plan ဆိုတဲ့ service တစ်ခုကိုဖန်တီးတာပါတယ်ဒီ service က global plan ကိုတွက်ချက်ပေးမယ် robot ကို H2 လုပ်မှာမဟုတ်ပါဘူးဒါကိုဘယ်လိုလုပ်လဲဆိုတာကိုကြည့်အောင် make plan ကိုကြည့်မယ်ဆိုရင်တော့โอเคအဲ့ဒါကိုမတွေ့ဘူးโอเคကျွန်တော်နောက်တစ်ပိုင်းမှာဆက်ကြည့်ပါမယ်အဲ့တော့ robot ကိုကျွန်တော်တို့ဒီ global planner နဲ့ကြည့်မယ်ဆိုရင်ဒီကမှကျွန်တော်တို့ H2 မလုပ်ချင်ဘူး plan ပဲလုပ်ချင်တယ်ဆိုရင် make plan ဆိုတဲ့ဟိုကျွန်တော်တို့ service client အနေနဲ့အသုံးပြုရမယ် make plan ကိုသူ့ရဲ့ type တွေကိုဘယ်လိုကြည့်နိုင်လဲဆိုတော့ဒီမှာ ROS param ROS service make plan ဆိုရင်ဒါဆိုရင်NAVFN ROS ရဲ့ make plan ပါเนาะကျွန်တော်တို့က service client တခုလုပ်ပေးလိုက်မယ်ဆိုရင်သူက plan ပဲလုပ်သွားမှာပါเนาะ H2 လုပ်စရာမလိုဘူးဆိုရင် make plan နဲ့အသုံးပြုပါတယ်နောက်တစ်ခုကတော့ဒီ global planner မှာအသုံးပြုတဲ့ planner အမျိုးအစားတွေ algorithm အမျိုးအစားပေါ့เนาะအခု base global planner မှာသူ့ရဲ့ parameter ကိုကြည့်မယ်ဆိုရင် NAVFN ROS ဆိုတဲ့သူက algorithm ကိုအသုံးပြုတယ်နော် NAVFN လိုမျိုးပဲ Carrot Planner, Global Planner စသဖြင့်တခြား algorithm တွေလည်းရှိသေးတယ်ချိန်ပြီးတော့သုံးလို့ရတယ် algorithm တွေအလိုက်ကို parameter တွေလည်းအမျိုးမျိုးရှိပါတယ်သူရဲ့ parameter ကိုတော့ ROS wiki မှာကြည့်လို့ရပါတယ်အခုဒီမှာဟို NAVFN ဆိုရင်ဗျာဟိုမှာ allow unknown လို့ပါလို့ဆို parameter လို့ဆိုဒါဆို unknown space မှာ parameter ဖန်တီးဖို့ခွင့်ပြုမပြုစသဖြင့်ပေါ့နော် planner window 8ဆိုအစဖြစ်ပေါ့နော်အဲ့ဒီ window ရဲ့8 site ဒီလိုမျိုးပေါ့နော်သူ plan လုပ်မဲ့ site ပေါ့နော်ဒီဟာတွေကိုဒီတခြား Carrot Planner တို့မှာလည်းဒီလိုပဲတွေ့နိုင်ပါတယ်တစ်ခုနဲ့တစ်ခုတော့မတူညီပါဘူးဒါတော့ကိုယ်တိုင်ပဲစမ်းသပ်စီချင်ပါတယ်ကျွန်တော်တို့လည်းစမ်းသပ်နေတော့မှာပြီးတော့ဒါဆိုရင် Global Planner မှာ initial position ကနေပြီးတော့ go post ကိုတွားဖို့တစ်ခု patchတခုကိုထုတ်လုပ်တယ်ဆိုတော့သိရပြီအဲ့လိုထုတ်တဲ့ချိန်မှာ global planner မှာ type အမျိုးမျိုးအသုံးပြုနိုင်တယ် algorithm ပေါ့ဗျာအဲ့ဒါကိုလည်းသိပြီအဲ့ဒီ planner တွေမှာလည်း parameter တွေရှိတယ်အဲ့ကောင်တွေကိုလေ့လာရမယ်ဆိုတော့လည်းသိပြီကဲဒါဆိုရင်ဒီ planner တွေက map ကိုသုံးပြီးတော့ patch တွေကိုတွက်ထုတ်တယ်အဲ့တော့ကျွန်တော်တို့ကဒီ map တွေကိုဘယ်လိုထုတ်တာလဲကျွန်တော်တို့ထင်တာကတော့ဗျာဒါကတော့သူကတော့ကျွန်တော်တို့ဖန်တီးထားတဲ့ map တွေကိုသုံးတာပေါ့ကျွန်တော်တို့G mapping ခန်းမှာ map တွေဖန်တီးခဲ့တာ哦တကယ်တော့အဲ့လိုမဟုတ်ဘူးဗျ cosmos လို့ဆိုရဲ grid တွေနဲ့ပြထားတဲ့ binary တွေနဲ့ပြထားတဲ့ map ကိုအသုံးပြုတာဖြစ်ပါတယ် cosmos ကိုသုံးတာဖြစ်ပါတယ်သူ့မှာ free space တွေ collection ဖြစ်တဲ့ space တွေဒါတွေကိုပြထားတဲ့ matrix တွေပဲပါပါတယ်သူ့ရဲ့တန်ဖိုးတွေကတော့0ကနေ255ထိရှိပါတယ်ဥပမာဆိုရမယ်ဆိုရင်250ဆိုရင် no information 254ဆိုရင် obstacle ရှိတယ်ပေါ့เนาะပြီးတော့253ဆိုရင်အတားစီတော့မရှိဘူးဒါပေမဲ့သွားရင် collision ဖြစ်နိုင်တယ်0ဆိုရင်တော့အလွတ်ပေါ့เนาะ free space ပေါ့เนาะဒီလို map တွေကိုအသုံးပြုတာဖြစ်ပါတယ်အဲ့တော့ planner global planner နဲ့ local planner နှစ်ခုရှိသလိုပဲ map တွေမှာလည်း cosmos ကနှစ်မျိုးရှိပါတယ်global cosmos နဲ့ local cosmos ပေါ့နော်ဘာတွေကွာတော့လဲဆိုတော့ global cosmos ဒီကျွန်တော်တို့ရဲ့ static map ကနေပြီးထုတ်ယူထားတာဖြစ်ပါတယ်local cosmos ကတော့သူက robot ရဲ့ sensor တွေကနေတဆင့်ထုတ်ယူထားတာဖြစ်ပါတယ်အခုကျွန်တော်တို့လေ့လာနေတာကတော့ global planner ပါ patch ထုတ်လုပ်ဖို့အတွက် global cosmos ကိုသုံးပါတယ်cosmos တွေမှာလည်း parameter file 3မျိုးရှိပါတယ်3မျိုးရှိတာကတော့ဒီမှာ global cosmos parameter file နဲ့ local cosmos ရဲ့ပြီးတော့နောက်2မျိုးလုံးကသုံးတဲ့ cosmos command parameter ပါဒါကတော့ ns ဆို namespace ခွဲထားတာပါ file ကတော့တစ် file နဲ့ပါပဲ cosmos command parameter ပါROS မှာတော့ cosmos တွေကို configure လုပ်ဖို့ layer တွေကိုသုံးပါတယ် layer တွေက block နဲ့တူပါတယ် static map တွေ obstacle တွေ inflection တွေအဲ့သုံးခုကို layer တွေနဲ့ခွဲထားပါတယ်သူ့ကို command cosmos parameter YAML ထဲမှာဒီထဲမှာထည့်ထားပါတယ်
နော်ပြီးတော့သူက global အတွက်ရော local အတွက်ရောအသုံးပြုပါတယ်နောက်တစ်ခန်းကျရင်တော့ local planner နဲ့ local cost မှတ်ကိုလေ့လာကြည့်မယ်